Hello, အားလုံးပဲမင်္ဂလာပါ United Show ကနေကြိုဆိုပါတယ်ဆိုတော့ကျွန်တော်တို့ဒီအသင်းရဲ့ဘက်ကတိုက်စစ်မှုရှာဖွေမှုကြိုးပမ်းနေတဲ့နေရာမှာ option တွေအများများတယ်ပေါ့သိရမလားအသင်းတာဝန်ရှိသူတွေဘက်ကခေါ်ပေးတာခေါ်မပေးတာကနောက်ထပ်သတင်းထွက်နေတဲ့ကစားသမားတွေအများများတယ်ပေါ့ခုလက်ရှိမှာဆိုလို့ရှိရင်လည်းမနေ့ကကျွန်တော်တို့မနေ့ကဆိုညကပေါ့နော်ဒူဆန်ဘလာဟိုဗစ်နဲ့ပတ်သက်လို့ဒါသတင်းတွေကထက်ထွက်လာတယ်ထက်ထွက်လာတယ်ဆိုတာကဘလာဟိုဗစ်ကအရင်ကတည်းကစိတ်ဝင်စားပြီးသားပါအဓိကကဒီကစားသမားဖြစ်သူကိုအသင်းရဲ့ဘက်ကခေါ်ဖို့အတွက်ခက်ခဲနေတယ်နော်နံပါတ်ခက်ခဲတဲ့အကြောင်းရင်းကလည်းကျွန်တော်တို့ဂျူဝင်တက်ရဲ့ဘက်ကလက်မလွတ်ချင်တာရယ်ကစားမဖြစ်သူရဲ့ဈေးကလည်း85လောက်ကနေစပြီးတော့သွားမယ့်အနေအထားရရှိတာအကြောင်းပေါ့နော်အတင်းတာဝန်ရှိသူတွေဘက်ကဇန်နဝါရီမှာလည်းငွေသုံးဖို့တိတ်မရှိတာအကြောင်းကျွန်တော်တို့ခေါ်ဖို့အတွက်ကခက်ခဲနေတာပေါ့ဒါပေမဲ့လက်ရှိမှာအကုန်လုံးလဲဂျူဝင်တက်တင်းရဲ့ပြဿနာတွေကိုသိကြမယ်ဒီနေ့ဂျူဝင်တက်ဟာကမ္ဘာနော်ဒါအချိန်နေတာစိုးရင်နော်အချိန်နေတာစိုးရင်အမှတ်လျှော့ပြီးတော့သူတို့တွေကို relegation ဆိုမှုဗာလိဒီ tense ဟိုတော့မှပို့နိုင်တဲ့ပို့ခံရနိုင်တဲ့အနေအထားပေါ့အမှုဆိုတဲ့ကကျတော့ဂျူဝင်တက်တင်းကလက်ရှိမှာတော်တော်ကြီးကိုတိုင်ပတ်နေတယ်သူတို့ရဲ့တာဝန်ရှိသူတချို့လည်းပြဿနာတွေအရန်တက်ပြီးတော့နော်ထွက်တောင်ထွက်သွားရည်လားမသိပါဘူးဒါမျိုးပြဿနာတွေဖြစ်နေတဲ့အနေအထားမှာဒီကစားမတွေကိုခေါ်ဖို့ကအခွင့်အရေးပဲပေါ့နော်ဒါကစားမဖြစ်သူကိုယ်တိုင်ဖြစ်တဲ့ဒူဆန်ဘလာဟိုဘေ့ချ်ကလည်းဒါထွက်ချင်မှာပဲပေါ့နော်အသင်းကပြဿနာတွေတောက်လျှောက်တက်နေတာကိုဒါမှမဟုတ်ဆိုတော့ဂျူဝင်တက်ကလည်းအကယ်လို့သူတို့အနေနဲ့ပေါ့နော်တန်ဆင်းသွားရမယ်ဆိုလို့ရှိရင်တန်ဆင်းသွားရမယ်ဆိုလို့ရှိရင်ကစားမတွေကလက်လွတ်မရမှာဘာလို့လဲဆိုတော့သူတို့ရဲ့အောက်တန်းမှာကကစားမဖြစ်သူတွေရဲ့တန်ကြေးတွေလောက်ခလာစာတွေဆိုတာကအကန့်အသတ်တွေရှိတာကိုဒါမှမဟုတ်ဆိုတဲ့အခါကျတော့ကျွန်တော်တို့အနေနဲ့ဒီဒူဆန်ဘလာဟိုဘေ့ချ်ကလည်းအသင်းအတွက်ဒါပေါ့တင့်တော်တဲ့ကစားမတယောက်ဖြစ်လာနိုင်နေပေါ့အထူးသဖြင့်တော့ကျွန်တော်တို့လိုအပ်တာဒီ center forward စစ်စစ်မှုပါဟိုဒီ center forward စစ်စစ်ကိုကျွန်တော်တို့ကလိုတာဗျာသိတယ်မလားဒီတောင်ပံကစားမတွေဘာတွေဆိုတာကမလိုတော့ဘူးအတင်းမှာကဒါတော့မှ Jaden Sancho တို့ဘာတို့လက်ရှိမှာနော်ဒါအခြေစွမ်းကမကောင်းသေးလို့ Sancho တို့အခုလက်ရှိညီးပြဖြစ်တဲ့ Eric Dier နဲ့တယောက်ချင်း training session တွေသွားနေတဲ့ဒါ social media အကောင့်တွေဘာတွေကိုပိတ်ပြီးတော့သူ့အတူပြန်ပြီးတော့ဘောလုံးပေါ်မှာအာရုံစိုက်ထားတယ်ဒါမျိုးတွေကိုကျွန်တော်တို့ကြည့်ရင်အကယ်လို့ Sancho တို့ဘာတို့ဒါပြန်ပြီးတော့ဗောနော Dortmund ကလို့အဆင့်တစ်မျိုးကျွန်တော်တို့အနေနဲ့ပြန်ရောက်လာမယ်ဆိုရင်တောင်ပံကစားမတွေကပုံထက်သွားတော့မှာဒီရမယ်နော်ဒီအန်တိုနီရှိတယ်ဗျာမာကတ်စထရက်ချ်ကိုရှိတယ်ဗျာ Jaden ဘာလဲဂါနာချိုရှိတယ် Jaden Sancho ရှိတယ်ဟုတ်တယ်မလားမာရှယ်ကတော့ထားပါတော့ခရစ်စတီယန်ရိုနယ်ဒိုလည်းမရှိတော့ဘူးဆိုတဲ့အခါကျစန်တာဖော်ဝါဒ်စီစီကိုသွားတော့မှာဆိုတော့ဒါမျိုး၄ယောက်ရှိတယ်ဆိုတဲ့အခါကျတော့တောင်ပံနှစ်ဖက်မှာကတစ်ဖက်၂ယောက်စီရှိနေပြီကျွန်တော်တို့ကအဆင်ပြေနေပြီဟုတ်တယ်မလားဒါတော့မှဒီ left wing မှာကနော်ဒါ Jaden Sancho လည်းကစားနေနေဆိုတော့၃ယောက်ဖြစ်သွားမှာ Sancho ကဒီ Dortmund မှာကလေးကဒါ right wing နဲ့နာမည်ကြီးလာတာဆိုတဲ့အခါကျတော့ကျွန်တော်က right wing ကိုပို့ပြီးတော့ကစားစီချင်တာပေါ့ဒါပေမဲ့ Sancho ကဘယ်ဘဲကစားကစားညာဘဲကစားကစားသူစွမ်းဆောင်ရင်ကောင်းပြသားတဲ့အချိန်ကြီးမှာရောဒါသူရဲ့ performance ကအများကြီးကွာဟာခြင်းတော့မရှိပါဘူးသိတယ်မလားဒါကြောင့်ကျွန်တော်ကတော့အသင်းဘက်ကကိုရီကပိုတို့ဘာလို့ခေါ်ဖို့ဆိုလို့ရှိရင်လည်းဒါအသင့်တော်လေခေါ်အသင့်နေပေါ့နော်ဒါလက်ရှိမှာဆိုလို့ရှိရင်ပြဿနာကဘာလဲဆိုတော့ကိုရီကပိုဟာစန်တာဖော်ဝါဒ်စစ်စစ်မဟုတ်ဘူးပေါ့သူ့အနေနဲ့ဒါဟိုနေရာတော်တော်များများ3-4နေရာလောက်ကို flexible ပြအောင်ကစားနိုင်ပေမဲ့စန်တာဖော်ဝါဒ်စစ်စစ်ပြကျွန်တော်တို့ကသူ့ကိုသုံးသွားမှာအကယ်လို့သူရောက်လာတယ်ဆိုလို့ရှိရင်လည်းတောင်မန်ဒီဘာဒီမှာကျွန်တော်တို့သုံးမယ်လို့မထင်ဘူးစန်တာဖော်ဝါဒ်ဖြစ်ပေသူ့ကိုသုံးချပါလိမ့်မယ်အကယ်လို့သူ့ကိုယ်တိုင်ကသိတယ်မလားခုလက်ရှိမှာစန်တာဖော်ဝါဒ်စစ်စစ်ဖြစ်ကစားနေတာမဟုတ်ဘူးဆိုပြီးမြင်တယ်ပေါ့ဒါပေမဲ့ကျွန်တော်ကတော့သိတယ်မလားဒူဆန်ဘလာဟိုဗစ်ကလည်းအတင်းအတွက်ဟိုမကောင်းတဲ့ရွေးချယ်မှုဖြစ်လိမ့်မယ်လို့ကျွန်တော်မထင်ဘူးပေါ့ဘလာဟိုဗစ်ရဲ့စွမ်းဆောင်ရည်ကညီတို့ကဖီယိုရင်တီနာတွေကကျွန်တော်တို့အားလုံးရိပ်မိပြီးသားပါသိရမလားတကယ်လဲကောင်းတယ်ဂျူဗင်တက်ရဲ့ဘက်ကလည်းအမှန်ကန်ကိုခေါ်သွားနိုင်တယ်တကယ်လဲပဲဂျူဗင်တက်မှာအဆင်ပြေနေတယ်ပေါ့နော်ဒီဆာဗီယာသားကဟိုအေရီယာထဲမှာဆိုလို့ရှိရင်လည်းနေရာယူတာလေးလည်းမဆိုးဘူးဗျာတိုးတာလှုပ်တာလေးတော်တော်လေးမဆိုးဘူးအေရီယာရဲ့ဘယ်နားကမဆိုးဘူးပေါ့နော်ဒီရရင်ရတဲ့အခွင့်အရေးကိုဒါကျွန်တော်တို့အဆုံးသတ်နိုင်တဲ့ဒါစွမ်းဆောင်ရည်မျိုးရှိတယ်ပေါ့အဲ့ဒါမျိုးဆိုတဲ့အခါကျတော့ကျွန်တော်ကဒီဘလာဟိုဗစ်ကိုအများကြီးမျှော်လင့်နေပေါ့နော်ဆိုတော့ဒီတခြားကစားသမားတွေပြည်တဲ့ဒီဂျာဝဖီလစ်တို့ဘာလို့ကိုခေါ်ဖို့ကလည်းဒီကျွန်တော်ဟိုမျှော်လင့်ပေးမယ်ဗျာဂျာဝဖီလစ်တို့ခေါ်မယ်ဆိုလို့ရှိရင်ဒါအငှားနဲ့ပဲဖြစ်ဖို့များတယ်တန်တရာတော့လူကြီးနေတဲ့ကစားသမားဖြစ်တဲ့အတွက်ကျွန်တော်ကဒီကစားသမားကိုဇန်နဝါရီပြောင်းချိန်မှာခေါ်လဲပဲယာယီပဲအငှားနဲ့ပဲခေါ်မှာညအပြည့်သက်ခေါ်နိုင်မှာမဟုတ်ဘူးသိမလားဟာဟိုကစားသမားလည်းမခေါ်နိုင်အခုလက်ရှိထားပါတော့ကေကိုရီကဘိုကလည်းတန်90နဲ့မခေါ်နိုင်ဟိုဒီဘလာဟိုဗစ်ကလည်း85တန်မှမခေါ်နိုင်ဆိုလို့ရှိရင်တော့တည်ကြတယ်အဲ့ဒီဂျာဝဖီလစ်ကိုအငှားနဲ့ကျွန်တော်ယာယီဝက်ခေါ်ရင်ခေါ်ပေးလိမ့်မယ်ပြီးလို့ရှိရင်အဲ့ဒီနေရာကထပ်ပြီးတော့ပြဿနာတက်ရအောင်ပါဒါတိုက်ပြေကြတယ်အဲ့ဒါမျိုးဆိုတော့ဟိုမလွယ်ဘူးပေါ့နော်မလွယ်ဘူးဆိုတဲ့အခါကျတော့ကျွန်တော်တို့ကဗီတာ OCM လို့ဆိုလို့ရှိရင်အဝေးကြီးပေါ့နာပိုလီကချန်ပီယံလိဂ်ကိုသူတို့ရဲ့လိဂ်ပြိုင်ပွဲမှာပါအဆင်ပြေနေတယ်ဆိုတော့ဒီလိုကစားသမားကိုလက်လွတ်ဖို့ကသိတယ်မလားလို့သိတယ်မလားဒီမဖြစ်နိုင်ပါဘူးဒါကြောင့်ကျွန်တော်ကတော့အသင်းတာဝန်ရှိသူတွေအနေနဲ့ပေါ့နော်ဒီဒူဆန်ဘလာဟိုဗစ်ကိုကျူးပန်းတာကလည်းဒါအသင်းအတွက်ဒီဘယ်လိုပြောလဲဆိုတော့ဒီနောက်ဆုံးစီမဲ့နော်အရာမျိုးမဟုတ်ဘူးလို့ကျွန်တော်ထင်တယ်ပေါ့နော်ဟိုကျွန်တော်ကတော့ကိုရီကပူโอเคကိုရီကပူကတော့ဒါနီးပြအကြိုက်ဆိုတဲ့အတွက်စန္ဒာဖော်ပဲစစ်စစ်မဟုတ်လေရောက်လာလို့ရှင်အဆင်ပြေပြီလို့မျှော်လင့်နေပေါ့တကယ်အဓိကကဒီကိုရီကပူကိုသဘောကျတယ်ဆိုကြတဲ့ကတန်ဟာကသူ့ကိုဘယ်နေရာမှာဘလို့အံဝင်ခွင့်ရပြအောင်တုံးလို့ရတယ်ဆိုတာကိုသူသိထားမှာပဲတည်တယ်မလားဟိုကျွန်တော်တို့စီရောက်လာမှာမဟုတ်ဘူးဗျာသူဒီအီဂျစ်မှာကလေးကသူသဘောကျတယ်ဆိုတဲ့ခါကျတော့
ဥရီကဘူတာငါခေါ်လိုက်ရင်ဘလူနေရာတွေမှာဘလူအစီအစဉ်လေးနဲ့တုံးမယ်ဆိုတာနီးပြမှာရှိမှာပဲအဲ့တော့ကျွန်တော်တို့ဒီနေဆန္ဒဖော်ပွဲစစ်စစ်မဟုတ်လဲစိတ်ပူစရာမလိုဘူးပေါ့အကယ်လို့အဲ့လိုမဟုတ်ဘူးဆိုလို့ကျွန်တော်တို့လိုအပ်တာဒီဆန္ဒဖော်ပွဲစစ်စစ်ပဲပေါ့ကျွန်တော်ကတော့လက်ရှိမှာလဲဇန်နဝါရီမှာက right back တွေလည်းတင်ထွက်တယ်ပြည်တယ်မလားကိုသမားလည်းတင်ထွက်တယ်ပြီးရင်ကျွန်တော်တို့ကစန်တာဘက်ပါတင်ထွက်ပြီးတော့ကွင်းလေပါတင်ထွက်တယ်ပေါ့နော်ဒီတင်ထွက်နေတဲ့တဲကမှမဖြစ်မနေခေါ်ရမှာဒီကျွန်တော်တို့ကစန်တာဖော်ဝဲဖြစ်သွားပြီပေါ့ရော်နယ်ဒိုမရှိတော့ဘူးမာရှယ်ဒန်ယာပြဿနာပဲချင်းပြင်ရမလဲကျွန်တော်မသိဘူးရက်ရှ်ဘူးကလည်းဘာဂိုးတွေကအမှန်ကန်သွင်းတော့မှလားကျွန်တော်မသိသေးဘူးတည်တယ်မလားဆိုတော့ဘသူမှအပြစ်ဝယုံကြည်လို့မရတဲ့အချိန်မှာစန်တာဖော်ဝဲစစ်စရာကျွန်တော်တို့အတွက်အသိမအရေးကြီးတော့မှာညီတို့တီးပြီးသားပါကျွန်တော်တို့တကယ်ပြိုင်ပွဲတွေကစားတော့ကအတင်းမှာလူစင်းကြီးမလောက်တာဘလောက်ကြီးပြဿနာတက်ခဲ့လဲ9တင်းနဲ့ပွဲတင်နေမှာမနိုင်ခဲ့ရဘူးလဲတင်လဲတဲ့ကစားမားတွေရှိပြီမလဲဘဲနဲ့ဆက်ကစားခဲ့ရတဲ့အခါမှာကစားမားတွေစီကဆွမ်းဆောင်ရည်လူချင်းတော့မရဘူး team performance တွေလူချင်းမလောက်မရခဲ့ဘူးဘာကြောင့်လဲဆိုတော့လူစင်းကြီးလုံလောက်မှုမရှိတော့ပါဒါကြောင့်ကျွန်တော်တို့နော်ဇန်နဝါရီမှာတော့အတင်းရဲ့ဘက်ကပေါ့နော်ဒီစန်နာဘောဘဲစစ်စစ်တရားလောက်တော့လိုလိမ့်မယ်ဒီနေ့အဲ့ဒီတဲ့ကမှာကျွန်တော်ကတော့ကိုရီကပူနဲ့တည်တယ်မလားဒီဒူဆန်ပလာဟိုဗစ်ကတော့ကောင်းမွန်တဲ့ရွေးချယ်မှုတွေကတခုဖြစ်လိမ့်မယ်ပေါ့တိုးတိုးလေးပဲငွေကြီးပမာဏတွေကြောင့်ကျွန်တော်ဒီနေ့ဒါရကျင်မှလည်းရပါလိမ့်မယ်ဆိုတော့ညီတို့ရောဘလူမီညလည်းအကယ်လို့သိရမလားအတင်းရဲ့ဘက်ကလက်ရှိမှာစနာဖဘွဲအားပြဖို့ကျူးပန်းနေရတဲ့ဆိုတဲ့အခါကျတော့ဘယ်ကစားမကအတင်းတော်ဆုံးဖြစ်မယ်ထင်တော့ကွန်မန်ဒီဘာပဲမချက်ပြီးသွားခဲ့ကြပါကြည့်ရှုအားပေးတဲ့မိတ်ဆွေများအားလုံးကိုကျေးဇူးများတင်ပါတယ်